အားလုံးပဲမင်္ဂလာပါခင်ဗျာမြမ TV YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ညကမန်ရှုံးလို့အကြီးအကျယ်စိတ်ဆိုးဒေါသထွက်နေတယ်မင်းသမီးလေးမှုသခင်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တရုတ်ဆောင်မှုသခင်ကတော့ပြင်လာတဲ့တရုတ်ဆောင်ချက်တွေနဲ့အတူကြရစက်ကောင်တွေမှာအကောင်းဆုံးတရုတ်ဆောင်နိုင်တာကြောင့်ပြည်သက်တွေရဲ့အားပေးမှုကိုအခိုင်အမာရရှိထားတာပဲဖြစ်ပါတယ်။ခုတစ်ခါမှဆိုရင်တရုတ်ဆောင်မှုသခင်ကမန်ယူရှုံးလို့အကြီးအကျယ်စိတ်တို့ဒေါသထွက်နေတဲ့အကြောင်းကိုအခုလိုပြောပြလာတာပဲဖြစ်ပါတယ်နော်။တရုတ်ဆောင်မှုသခင်ကရှုံးတော့လီးဖြစ်လာလာလာမဆနဲ့စိတ်မတူခြင်းလို့ပြုံးပြုံးလေးနေနေတာဆိုပြီးသူ့မရဲ့လူမှုကွန်ဆာမနာထမရှိတာဖော်ပြထားတာပဲဖြစ်ပါတယ်ခင်ဗျာပရိသတ်များတို့တရားဆောင်မှုသခင်ရဲ့ပုံရိပ်လေးတွေကိုတင်ဆက်ပေးလိုက်ပါတယ်ခင်ဗျာ